နေပြီးတော့ကအမိုင်စီစီတို့မှာဒီနေ့စတင်ကျင်းပတယ်တင်ညာရေးဖွံ့ဖြိုးတိုးတက်မှုအကောင့်တွေဖော်ရေးနှင်းနှောဖလှယ်ပွဲမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တက်ရောက်မိန့်ခွန်းပြောကြားနေချိန်မှာရန်ကုန်မန္တလေးနဲ့စကိုင်းပညာရေးတက္ကသိုလ်ကကျောင်းသူကျောင်းသားဆယ်ဦးခန့်ကစနားပြခဲ့တာပါစနားပြကျောင်းသားတွေကသူတည်တနာမရှိတဲ့ပညာရေးအလိုမရှိမလကိုတီဆောင်ဝဲစီချင်းဟာန
Joe Dre, don't charaga. No one of the neck is up to John, Sana Piamu, women, Joe Gavare. No, Mari, Dario, Dario, Chase, and Bioni, Legare, Tom Gary, Harry, Lydia, Minko, Mamiao, and Obama, Dati, or Mushi, I'm home. Nebula, Dilo, Canario, go to a go quiet, go to the outer end, a mean dread, a don't charane. The had no one of the neck is on hobo. Lurai Lurai Ma, Queen Yeshi, the Darwin Shire, Sara, the Abalime. Sigan Sara, the Cosio, Cotania Balime. And now can you grow a body red, Tombia, Tombia, the Alem, a meow, a mania, a bama to my home. Timbia, the Lucian, Timbia, Nine, a Queen Lani, Miai Shire, Timbia, Nine, Bonsani Shire. Dow, Bumwin, Lene, Goha, go, go, Name, go, Tobiro, go, a menu, Timbia, and Marie. Dilo Canario, let them come look on it. စနပြကတဲ့ကျောင်းသူကျောင်းသားတွေကိုပညာရေးဝန်ကြီးဌာနအခြေခံပညာဦးစီးဌာနကဒုတိယညွှန်ကြားမှုချုပ်ဒေါက်တာဒီမောင်ဝင်းကတွေ့ဆုံညှိနှိုင်းခဲ့ပါတယ်ဒုတိယညွှန်ကြားမှုချုပ်ဒေါက်တာဒီမောင်ဝင်းကပညာရေးပြုပြင်ပြောင်းလဲမှုဟာအလွန်ခက်ခဲကြောင်းနိုင်ငံတကာကိုလိုက်မိဖို့ခေါ်ဝေးကြိုးနေတဲ့စနစ်ကိုပြောင်းလဲတဲ့အခါမှာအခက်အခဲတွေရှိကြောင်းကျောင်းသူကျောင်းသားတွေကိုပြောခဲ့ပါတယ်ပညာရ
ာနေ20နှစ်အတွင်းစစ်ဆေးမယ်လို့ပါရှိပါတယ်။ကျန်တဲ့အတန်းတွေကိုတော့ကြောင်းနှင်းဆံမွေးဝါးတွေအနေနဲ့မလ23ရက်နေ့ကနေမလ30ရက်နေ့အထိစစ်ဆေးသွားမယ်လို့သိရပါတယ်။အခြေခံပညာကျောင်းတွေမှာမလကုန်ထိပညာသင်ရှင်တိုးမြင့်ခဲ့တာကိုမချေနှက်တဲ့ကျောင်းသူကျောင်းသားတွေပညာရေးဝန်ထမ်းတွေကမြို့နယ်အတော်များများမှာကန့်ကွက်ဆန္ဒပြမှုတွေရှိခဲ့ပါတယ်။ရန်ကုန်ပညာရေးတက္ကသိုလ်ကျောင်းသားများတက်မခအတွင်မူကုအောင်ပြည်စုံဖြူကဒေါံဆန်းစုကြည်နဲ့တွေ့ဆုံခွင့်တောင်းတာကအချက်တစ်ခုကိုတင်ပြခြင်းလို့ဖြစ်ကြောင်းပြောပါတယ်။ရှိမှာပြည်ထနာဖြစ်ဆန္ဒကြတပီလုံးမှရှိတဲ့တက္ကသိုလ်တွေကောလိပ်တွေဆန္ဒပြတဲ့အကြောင်းရင်းတစ်ခုရှိရပေါ့။တစ်ခုကမက်ရှလာကုမ္ပဏီဆောင်ပွဲတို့မြင့်စစ်စစ်တဲ့ကိစ္စရယ်နောက်တစ်ခုကမန္တလေးတပိတ်ကိစ္စကိုမဖြေရှင်းမဲနဲ့အချိန်ဆွဲထားတဲ့ကိစ္စရယ်အဲ့ဒီနှစ်ခုအတွက်ကျွန်တော်တို့အဓိကဆန္ဒပြတာ။အဓိကတော့ကျွန်တော်တို့ကသူတို့မသိဘူးထင်လို့ကျွန်တော်တို့ကပြောပြရုံပါပဲ။မသိဘူးထင်လို့မလုပ်ပေးနိုင်တာလို့ကျွန်တော်တို့ကယူဆပြောတဲ့သိအောင်လို့ပြောပြရုံပါ။ကပြတ်တာတစ်ခုပဲပေါ့ပြီးတော့ဝင်ကြီးညာနိုင်စီမံခန့်ခွဲမှုအလွဲတွေပေါ့အောက်ခြေလူလူရဲ့အတန်းအဲ policy တစ်ခုကိုချမှတ်တဲ့နေရာမှာပါဝင်ရမယ့် participant တွေရဲ့အတန်းကိုနားထောင်မယ်နဲ့ချမှတ်လိုက်တဲ့ policy တစ်ခုကဘလောက်အောင်မြင်မလဲဆိုတာကျွန်တော်တို့ကမေးချင်ဆရာဆရာမများအဖွဲ့ချုပ်ကလည်းပညာသင်္ကာလတိုးမြင့်တက်မှတ်ချက်ဟာဆရာဆရာမတွေမိဘတွေနဲ့ကျောင်းသားကျောင်းသူတွေအတွက်အခက်အခဲတွေကိုသာရင်ဆိုင်ရနိုင်ပြီးကျောင်းသားကျောင်းသူတွေရဲ့ပညာအရှိချင်းကိုထူးထူးခြားခြားတိုးမြင့်လာစေမှာမဟုတ်ကြောင်းကြေညာချက်ထုတ်ပြန်ထားပါတယ်ပညာရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးဝင်းမော်ထွန်းကမလကုံထီစာသင်ခြင်းတက်မှတ်ချက်ကိုပြင်ဆင်ဖို့မရှိဘူးလို့ပြောပါတယ်။လုပ်တယ်မလုပ်ဘူးသွား။ခုမလရောက်တော့သိမှာပေါ့။အခုချိန်သေးတော့ပြောင်းလဲမရှိဘူး။ဆုံးမထားတဲ့အချိန်။အေးဆောင်ရနေတဲ့အတိုင်းပဲ။မနေ့တဲ့တော့ငါတို့ကဘာမှတတ်နိုင်ဘူး။ဘာလို့ဒါအတင်းကျပြောလို့ရတော့စိတ်ပါလက်ပါရှိမှတော့သဘောပေါက်နားလည်းမလုပ်လို့ရဘူး။ကရပီနယ်လွိုက်ကုံမြို့နယ်ကမူလတန်းပြဆီယမ်မာတူဖြစ်သူဒေါ်စစာအောင်ကစာသင်ခြင်းကာလအပြောင်းလဲကိုသဘောမကျဘူးလို့သူ့ဒေသအခြေအနေနဲ့နှိုင်းယှဉ်ပြီးပြောပြပါဗျာ။ဘုလင်းလင်းပြောရအောင်။ဘုရားမလို့ရှိဘူးနော်။ဟုတ်ကဲ့။အလို့လဲဆိုရင်ကလေးတွေကိုပေါ့နော်။ကျမတို့ကိုယ်တိုင်ကဒီလာမတက်နိုင်လာမတက်တော့ကလေးရနဲ့သွားကြည့်။ဒီကျမတို့ဟိုဒီနယ်ဘက်ကဆိုရင်တောင်းရဲသွားကြတဲ့ကလေးတွေ။အဲ့ခါကျတော့သူတို့ကိုအခုခုခဏကနေပေါ့။ကျောင်းမတက်ချင်တော့ကလေးတွေကိုတောင်းရဲတစ်လက်ခုလို့ရှိနေရှင်။ဒါပေမဲ့လည်းအစိုးရဝန်ထမ်းတခုဖြစ်တဲ့အတွက်ထုတ်ပြန်ချက်စည်းကမ်းတွေကိုတော့လိုက်နာမှာဖြစ်တယ်လို့လည်းသူကပြောပါတယ်။ကျောင်းပွင့်ရတိုးမြင့်ခဲ့တာကိုမကြိုက်တဲ့သူတွေရှိတယ်လို့ဖြစ်တဲ့လို့ယူဆတဲ့ဆရာဆရာမတွေလည်းရှိပါတယ်။တနင်္လာရီတန်းဒေတာကြီးမြင့်ညွန်နယ်ကအထက်တန်းမြတ်ဆရာမဒေါ်တီတီအောင်ကစာသင်ချိန်ကာလအပြောင်းလဲကိုကောင်းမွန်တယ်လို့ယူဆပါတယ်။ကောင်းတယ်လို့ထင်တာပဲအဲ့ဒါလည်းပေါ့လေ။ကျောင်းသားတွေမိဘတွေတွေ့လည်းပဲပူပူစီပြီးတော့ပေါ့။ရှိမယ်လို့မထင်ဘူး။အထူးမိဘတွေကကျောင်းမွန်နေတာကြိုက်သေးတာလေ။အပြေရောက်သွားရင်သူကလေးတွေကနိုင်ငံတော်တာဝန်ရှင်ပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကအစိုးရအနေနဲ့နိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်စူးစမ်းရုံးကန်နေရတဲ့အချိန်ဖြစ်တာကြောင့်ပညာရေးအသုံးစရိတ်ကိုမျှော်မှန်းသလောက်မသုံးနိုင်သေးပေမယ့်ပညာရေးအသုံးစရိတ်ကိုနှစ်စဉ်တိုးမြင့်သုံးဆွဲနေတယ်လို့ဒီနေ့မင်းခွန်းမှာထည့်သွင်းပြောကြားခဲ့ပါတယ်ခင်ဗျာကျွန်တော်တရားထွန်းပါ